ျွန်တော်မသေးပါဘူးမက်ကင်ထရီကဘာကြီးအဆုံးမှာဘသူရှိတယ်လဲလို့ကျွန်တော်မေးတော့ကျမရှိနေမှာပေါ့ရိုးရဲတဲ့မက်ကင်ထရီကအဲ့ဒီလိုရဲပြီးပြောတော့ကျွန်တော်မငိုလိုက်ရတာဗျာဘဝမှာဘာမှမမေရရပြည့်စရာမရှိခဲ့တဲ့ကောင်ကမက်ကင်ထရီဆိုတဲ့အမည်နာမတစ်ခုရှိနေတာကလည်းရဲရခက်ငိုရခက်ပဲမဟုတ်လားကျွန်တော်သေးပြီဆိုတဲ့သတင်းတွေကိုရောခမရကြောက်မိသေးသလားလို့ထမီးတော့မက်ကင်ထရီကရဲတယ်။ယုံရခက်မယုံရခက်ပါပဲ။ကျမရှိနေသေးတာပဲ။ရှင်ရှိနေရမှာပေါ့တဲ့။ဟုတ်တယ်။ဟုတ်တယ်မက်ကင်ထရီ။ကျွန်တော်ရှိနေရအောင်ပဲ။ကျွန်တော်ရှိနေရအောင်ပဲလေမက်ကင်ထရီရဲ့။ဟောရီနိုင်ငံရဲ့ဒီမိုကရေစီရဲ့မက်ကင်ထရီသူတို့အတွက်ကျွန်တော်ရှိနေရအောင်မယ်ကျွန်တော်မသေးပါဘူးမက်ကင်ထရီကျွန်တော်ကရွက်ကြပြင်လို့ကောင်းမယ်အရွက်ကြရပြင်ပေါက်တော့ကျွန်တော်အသက်ပြင်းလာပေါ့ဗျာကျွန်တော်ခဏခဏပြောခဲ့တယ်လို့သပင်ရှည်ခြင်းနဲ့အသက်ရှည်ခြင်းနဲ့အချစ်ရှည်ခြင်းနဲ့ဆိုတာလေမက်ကင်ထရီရှိနေသမျှတော့ကျွန်တော်ရှိနေရအောင်မှာပေါ့နိုင်ငံတော်သတင်းတွေကိုရှင်နားထောင်မိသေးသလားရှင်ကိုချစ်တဲ့ရှင်ကချစ်တဲ့ဖြူသူမဲသူတွေကိုရောရှင်အကြောင်းကျမအကြောင်းပြောပြနေသေးသလားတဲ့မက်ကင်ထရီရဲ့မျက်ရည်မြစ်ထဲခုံချထားတဲ့ကောင်းပဲဗျာမျက်ရည်အကြောင်းပြောရင်ကျွန်တော်အကြောင်းပါမှာပေါ့ကျွန်တော်ကိုချစ်တဲ့သူတွေကျွန်တော်ကချစ်တဲ့သူတွေအကြောင်းပါပြီမပေါ့ဟောရီနိုင်ငံအကြောင်းပါမှာပေါ့ဟောရီဆဲကျော်တက်တွေအကြောင်းဟောရီဆူရအကြောင်းပါမှာပေါ့ကျွန်တော်မသေးဘူးမက်ကင်ထရီမက်ကင်ထရီမသေးသေးတော့ကျွန်တော်မသေးရသေးပါဘူးယူနီး